တို့မိရတာဘယ်သူစမွေးလိုက်လဲဆိုတာတိမှာတို့ကတိမှာပဲဘိုင်းအောင်စဖြစ်လဲဆိုတာတိမှာပဲအဓိက respect ပေါ့နော်မရှိလို့ flow ခိုးတယ်တခုချဘူးอ่ะတခု flow ခိုးဆို trust me ချင်းတိုင်းအမျိုးမျိုးပုံမကျတဲ့ဈေးရဲ့ FTP တပုံစံနဲ့တော်များ battle rap ကြီးကကျွန်တော်တထိုင်နေရတာများတယ်တိတာပါတယ်နားဟောင်းလိုက်တထိုင်နေရထားလားဟိုဟိုနားကာရင်ရှာဒီနားကာရင်ရှာပြီးထားလားဆိုတာတိတာပါတယ်အဓိကဘာလို့ပြန်ထုတ်ဖြစ်လဲဆိုတော့မြင်သွားတာဟိုတရားထဲလောက်ကလေကွာမင်းကပနနစ်ကာလာလုတ်ထားလဲဟာမသိဘူးဆိုပြောလို့ပြန်ထုတ်ဖြစ်သွားရဲ့အဲ့ချက်တစ်ချက်တည်းနဲ့ပြန်ထုတ်ပြတာပါအတန်ကြီးက all hit ဆရာမလိုဘူးကွာစာသားကကြမ်းမိသားရင်တပုတ်ချဲနေတယ်မင်းနဲ့ကအကွာကြီးဆိုတာโอเคမင်းနေတူကနေရွယ်ဆိုကျွန်တော်မနေ့မိုးလင်းထားလိုက်တယ်အဲ့ညာနားဟောင်းပြီးတော့ထားပြီးရေးပြလိုက်တယ်ရေးပြီးတော့ကျွန်တော်အဲ့နေ့နေတူကထိုင်ကျွန်တော်ပြထုတ်ပြလိုက်တယ်အဲ့အတန်းရှင်းရှာလားမင်းကအတန်းရှင်းရှာလားလို့လာလာပြောနေအကောင်ကြောင့်တန်းရှင်းရသွားတာဒီကတော့ကိုဖြုတ်မယ်ဆိုတဲ့တခြင်းတွေကစီထားအများကြီးပဲလေးလေးစားကျွန်တော်ပြောတာတွင်းတာတွင်းတာတွင်းဘူးကအဲ့ရောက်တယ်အဲ့ဒါပဲလုပ်နေရတာတွင်းတာတွင်းပဲကျွန်တော် activity တွေတင်တယ်တင်တယ်ဘာညာမှာကျွန်တော်ပြောတော့ဒီသချင်းကိုဒီချင်းကစတော့မလုပ်ဖြစ်သေးဘူးအဲ့တုန်းကဘောနော်လုပ်ဖြစ်သေးပဲနဲ့ကိုယ့်ချင်းကိုအရင်လုပ်နေချင်မှာတို့မိရတာဘယ်သူစမွေးလိုက်လဲဆိုတာတိမှာတို့ကတိမှာပဲဘိုင်းအောင်စဖြစ်လဲဆိုတာတိမှာပဲအဓိက respect ပေါ့နော်မရှိလို့အဲ့လိုမျိုး man မျိုးတွေ့တာအဲ့လိုတွေ့လို့ respect မရှိရဲ့ man မျိုး comment မျိုးတွေ့ရကျွန်တော်လာပြလို့စဖြုတ်ပြတာဒါအဲ့ဒါကမှကျွန်တော်ပြောမနေတော့ဘူးဘယ်သူအဲငါဒီကိစ္စကြောင့်ဒါလုပ်ခဲ့ရတာပါညာပြောကြအကြောင်းမရှိဘူးတွေ့တယ်သိမလားချင်းနေမှာကျွန်တော်ပြောပြီးသားအကုန်လုံးကအဲကြောင့်အဲ့တချင်းကဆက်လုပ်ဖြစ်သွားတာသတ်မြချင်းတိုင်းလို့ခိုးချပေးမယ်ကာညာအထားတို့ချိတ်ဆက်ကညံ့နေရောပေါ်တိုင်းဆော်တော့မှကြော်ခွားရမင်းကမကောင်းတဲ့ရင်ပြန်နေရော disc ကတော့လူပဲဆိုရမှာပဲဘာသူ့ကိုမင်းဘယ်ကြောင်းပြောမလဲဆိုတာ disc ကတော့လူပဲဆိုရမှာပဲဒီက disc မှာလာပြီးတော့ကာယံနေလူပြတ်တုပ်ပြီးသုံးပြရတယ်ဟိုကလူပြက်တွေစကားပြောလို့သိမလားလေးပါးမြောက်မှာကာယံတလုံးလူကြိုက်မှာဒိန်းလို့လာပြီးသုံးပြအဲ့လိုကွက်မျိုးဆိုရတာဆိုထားတာမဟုတ်ဘူးဒါကျွန်တော်ပြောမယ် type က story teller type ပေါ့အဲ့လိုပဲပြောရမှာပေါ့နော် disorder disorder ပဲဒါမှ story teller type ပြောနေနေဒီအကြောင်းအရာတစ်ခုထဲမှာလည်းပြောနေနေအဲ့တခြားလူဆွဲခေါ်လာတာပေါ့အဲပြောနေနေတော့ဘာပြောမှာပြောမယ်ဆိုတော့အကြောင်းတစ်ခုချပြပြလိုက်တာအဲ့ဒါပဲ main name make up တွေချစ်ချ on manly ဒါလေးခင်ဗျာအနေစားများခြောင်သွားရင် chief လောက်ဖျားဖြစ်ပြီးတော့ rap ရှင်းဆို solution တော့ရစ်လဲကျွန်တော်က battle rap ပဲဆိုတာများတယ် battle တွေဆိုတာအမနေဘူးဒါဆိုနေကြပဲလို့ကျွန်တော်ခံယူရတယ်ဆိုနေကြ battle rap ပဲလို့ခံယူတာတောင်မှာ attention ရှာပြီးဖြစ်သွားတယ်ဆိုတော့ဟုတ်တယ် engagement တော်တော်ကောင်းပါတယ်အဲ့ကျွန်တော်အဲ့တခြင်းပေါ့နော်ခဏလေးလှုပ်လိုက်ချင်း engagement တော်ကဒါ attention ရှာလို့ပြောနေတာတကယ်တမ်းအဲ့ attention ရှာလားမင်း attention ရှာလားလို့လာလာပြောနေအကောင်ကြောင့် attention ရသွားတာဒီကတော့အားမဟုတ်အဲ့ဒါမှားနေရမှားနေလို့ပြောလို့ရတယ်တငယ်ချင်းဟုတ်လားမဟုတ်လားဆိုတာပြန်မေးကြည့်ပါသူကဘာပြောချင်မှပြောလိမ့်မယ်ပြောမှလည်းမဟုတ်ဘူးထားပါတော့အဲ့ဟုတ်လားမပြန်မေးကြည့်ပါကျွန်တော်အလုပ်တစ်ခုတူလုပ်ရတယ်တွဲလုပ်ရတယ်အဲ့တော့ဆက်ခေါ်ရဲဆိုတော့ဒါဒီကြောင်ပြောချင်တော့ထားပါတော့ဘသူ့ကိုဆက်ခေါ်ပါရဲဘသူ့ကိုခေါ်ပြီးပါလို့ပြောလို့ဘသူ့ကခေါ်လိုက်ရတာပါညာအဲ့လိုမျိုးပြောချင်တော့အဲ့ရကိုเจ้าကိုအတီးဆုံးပဲသိရမလားဒီမှာပါလာတယ်အလုပ်တခုပုံကအလုပ်တူတွဲလို့ဖြစ်သွားတယ်အဲ့တော့အဲ့လောက်ကြီးလဲအဲ့တော့ beef ကအဲ့လောက်မရှိသေးဘူးကျွန်တော်နေကသိရမလားဖြစ်တာဟုတ်လို့ဆိုတော့အဲ့ဒီကတချင်းကထုတ်နေတာပါပဲကိုရဲ့ battery လေးထုတ်သွဲ battery အဲ့ battery ကထုတ်နေကြပါပဲအရှင်ဟုတ်ကဲ့ပြင်မှာကြတော့ကြည့်လိုက်မဲတဲ့ဆုတ်တဲ့ဒီတဲ့မျက်ခွက်ဒီတဲ့ on creation ဆိုတာနားမလေကြမျက်နှာခိုးချပြီးစုတ်တို့ကလက်တွေပါ public မှာတင်တာမျိုးดิสดาคาชาตะคู่เว้ยแข่งได้แต่แม้ดาจี้ๆเจเจเจตรงนี้ပြောเสียမလို့ဘာမပြောလို့ဆိုတော့ဘာလို့မပြောလဲဆိုတော့နားထောင်တဲ့လူတွေဒီคาชาကိုတည့်ရလူတွေကတည့်ပြီးသားပဲတည့်ပြီးသားဆိုတော့เจตรงนี้ထပ်ပြောเสียမလို့ဒါပေမဲ့အဲ့တော့မှဘသူထပ်လုပ်ပြီးပါအောင်ဘာညာဆိုတာတကယ်လို့ကျွန်တော်ကိုကြိုက်တဲ့လူပဲကြိုက်လူ dis လို့ပေါ့เนาะကြိုက်တဲ့တစ်ချင်းထွက်လို့ရတယ်အကုန်နားထောင်ပြီးရဒီမှာတူပြန်ထွက်တဲ့တစ်ချင်းဆိုလဲကျွန်တော်နားထောင်ပြီးလိုက်တယ်အညာလာတင်မယ်တင်မယ်လို့သူပြောရပေါ့เนาะနောက်ကြိုက်မှာတင်တာလားမသိဘူးအညာ17နာရီလောက်လားလို့ထားပါတော့အဲ့လောက်မှတင်တာဆိုတော့ကျွန်တော်အစိုးရမိုင်းဒီလာပြရရင်သူတင်ထားမြောအဲ့လိုဖြုတ်မှာအကောင်းတာပေါ့အေးကြည့်မယ်ဘာဆိုမလဲဆိုတာအဲ့လိုကြည့်မယ်ကြည့်မယ်ဆိုကျွန်တော်ကြည့်ပေးလိုက်တယ်ဒီလိုမျိုးပဲကျွန်တော်ဖြုတ်ပြရဲဆိုရဲတာဖြုတ်ရရပဲဖြုတ်လို့ရတယ်မိုက်တယ်မလားကိုမခံနိုင်ဘူးဆိုပြန် response လိုက်မယ်အခုဥစားကလည်းဟုတ်တယ်ပထမထပ်ဖို့တည်းနဲ့ကျွန်တော်ဒါသူတင်ထားထောင်ပြရကျွန်တော်ပြီးွားပြီထပ်ထုတ်စရာမလိုတော့လို့ကျွန်တော်ကပေါ့နေမယ်ဒါပေမဲ့အရန်အာချောင်းတော့ကောင်များလားသိရမလားအခုမှမင်းကထောက်တာလားဘယ်ရထွက်လာလဲဘာအဲဒါမျိုးတွေပေါ့ရဒါတိတ်ပြီးတော့မဆိုင်ပါဘူးအဓိကဘာလို့ပြန်ထုတ်ဖြစ်လဲဆိုတော့မြင်သွားတာဟိုကတရားထဲလောက်ကလေကွာမင်းကဘယ်နှစ်နှစ်ကာလလုတ်ထားလဲဟာမသိဘူးဆိုပြောလို့ပြန်ထုတ်ဖြစ်သွားရဲ့အဲ့ချက်တစ်ချက်တည်းနဲ့ပြန်ထုတ်ပြတာပါဒီပဲဒါပြန်ဆိုရင်လို့နားလို့ထိလို့အဲ့လိုမျိုးတော့အဲ့လိုမျိုးတော့မရှိဘူးကျွန်တော်မှသိရမလားအဲဒီဟာโอเคမင်းနေတူကနေရွယ်ဆိုတော့ကျွန်တော်မနေ့မိုးလင်းထားလိုက်တယ်အဲ့ညာနားထောင်ပြီးတော့ထားပြီးတော့ရေးပြလိုက်တယ်ဒီမှာကြောအိနေတူကထိုင်ကြောပြထုတ်ပြလိုက်တယ်မင်းဘက်ကဘလိုပြန်ဖဲတော့အိမ်သာတဲ့ဝင်ထွက်လို့ပြီးတော့ disrupt ငိုတန်နဲ့ဖြုတ်တာလားတော်များ battle rap ကြီးကကျွန်တော်တထိုင်နေရများတယ်ထိုင်နေရများတယ်တိတာပါတယ်နားဟောင်းလိုက်တထိုင်နေရထားလားဟိုနားကာရင်ရှာဒီနားကာရင်ရှာယူထားလားဆိုတာတိတာပါတယ်
ตั้วนี่แลนจองเนี่ยไม่รู้จนอะจองไม่รู้จนกูตันเนี่ย2แลนจองเนี่ยหลูเลยจนตู่ตั้วอ่ะดาเมียวชิฟรีไซน์แลตรงอ่ะยังว่าเลยเออตูมายอุบไหลล่ะเปียนเฉยมาจนเตียวแท้ๆตั้วเปียนนะเนี่ยอะมามั้ยยังว่าจนอพ่วยหลองพ่วยบูเลยกูบอกนำมาจากหลูปองมาล่ะแล้วกูนี่ยิ้มแม้จิ้นตู่เนี่ยหนีกูไปพ่วยเลยพ่วยแล้วพ่วยแล้วเปียนปิ้วก้วยว่าอ่ะบ่เต็มล่ะกิส่าမျိုးสงจองเปียนปิ้วก้วยว่าเลยไอ้เฉยมาจนกูไหลอ่ะแหละสัตว์ไม่รู้ขึ้นတော့ပြောပွဲတွေကလည်းပြိုင်ခွင့်မရှိတော့ပြိုင်ပြိုင်တဲ့တော့ဘောနော်ဟုတ်လေသင်းနဲ့အလုံးနဲ့ကျွန်တော်တွဲနေတခြားအလုပ်တစ်ခုကျွန်တော်မှရှိပြီလားအခုချိန်နေတယ်ကျွန်တော်ကအခုတင်းမော့လိုက်ပြောရင်ဟုတ်လေတင်းမော့လိုက်နေရလိုင်းတင်းမော့လိုက်နေနေတခြင်းကိုထုတ်ချင်တာအချိန်ရတဲ့ဟာမှာလုတ်တယ်ဒါမျိုးဒီအကြီးတွေထိုင်နေဖောက်ချလုံနေတာမျိုးတော့မဟုတ်ဘူး copy လုံးမလုတ်ပါကိုကိုတိုင်းသိဆုံးပဲအဲ့လိုပဲထင်တယ်ကိုကိုကလိန်လို့မရဘူးလေဒါကြောင့်ဒါမဲ့သူ့ကိုလည်းကျွန်တော် copy တော့တခါတော့ကျွန်တော်ပြောပါဘူးဒါမဲ့ဒီ local ချင်းမှာ local ဒီစာသားဒီ underrated ဖြစ်နေရဲ့အဆူတော့ဗောနော်သူတို့က follower လည်းမများဘူးလူမသိသေးတဲ့လူတယောက်ရဲ့စာသားကြီးကိုတုံးရတဲ့အကြောင်းမလို့ကျွန်တော်ကထည့်ဆိုတာမျိုးပဲရှိတာအဲအခုပြန်ထွက်တဲ့အချိန်မှာသူပြန် respond လိုက်တယ်ကိုယ့်ဘော် respond လိုက်တဲ့တခြင်းပုံမှာတော့ဘယ်ရ copy ပါညာကိုပဲကျွန်တော်မပြောပါဘူးဟုတ်သွားသူလည်းပြောတဲ့အတိုင်းတရားထဲလောက်လာတယ်ဆိုတာအဲအဲ့လိုမျိုးကြောင်းမလို့ကျွန်တော် respect ထားတယ်ပြန်ဖြုတ်တယ်ကျွန်တော်ပြန်ဖြုတ်ပြီးတော့ကျွန်တော် respect ထားပြီးနားထောင်ပြီးတယ်သိရမလားအဲ့လိုတချို့ကိစ္စတွေမဆိုင်တာတွေပါအဲ့လိုမျိုးတင်မှာမဟုတ်မဟုတ်ဒီပါလာမျိုးကြမှာကျွန်တော်ကပြောမပြောမိလိမ့်မယ်ဟာတန်ရအော်ဟစ်ဆရာမလိုဘူးကွာစာသားကကြမ်းမိသားရင်တပုတ်ချဲနေတယ်မင်းနဲ့ကအကွာကြီးဆိုတာကိုအားလုံးကတန်တိကြညမမီတဲ့မင်းပြိတ်သက်တွေရန်ကြီးများလို့ထပ်ဖြုတ်တာမင်းစစ်ဂျောင်းဝင်နာမည်သုံးဖြူဆိုသွားတာโอเคဒါပြောမှာပဲလीတင်မှာပြောမှာပဲလीဒါအဲ့ကိစ္စကလည်းကိုကစခဲ့တာမဟုတ်ဘူးအဲ့ဂျောင်းကိုကိစ္စကလည်းစခဲ့တာမဟုတ်ပြောကြမှာပဲတော့ရမှာကျွန်တော်အဲ့တော့ဘာမှမဖြစ်ဘူးပြောနေတာပြောတချင်းတိတ်နားမထောက်ဘူး international sound နားမထောက်ဘူးဒီအကြောင်းနဲ့မလေ့လာဘူးဒီတိုင်းဝိုင်းတွေကလည်းမဟုတ်ဘူးဆိုရင်တော့ဒါကြီးကအစိမ့်သက်သက်ဖြစ်နေလိမ့်မယ်သိရမလားအဲ့တော့ကျွန်တော်ပြောပြမနေတော့အဲ့လူတွေတော့သိရမလားဘာလို့လဲကိုယ်တည့်ရဲ့လူကဒီပုံစံဆိုရယ်ဒီကာချာကိုသွားရယ်ဆိုတာတည်ပြီးသားအဲ့တော့မတည့်ရဲ့လူတွေကျွန်တော်တိတ်ပြီးတော့ပြောကြမှာရှိဘူးကျွန်တော်ကဘယ်လိုပြောရမလဲကိုဘောပဲစောင့်ကြည့်လိုက်ဒီ interview ကြီးထဲမှာဒီအကြောင်းမေးတဲ့ interview ထဲမှာရှေ့ဆက်ပါလုံးမလဲဆိုတာကိုကျွန်တော်ပြောမနေတော့ဘူးဘာလို့လဲဆိုတော့မင်းကဒီ interview ဒီမှာ live view တဲ့ဥစ္စာကိုဒီ view wire နဲ့မင်းဟာကိုမင်း promote လုပ်တာလားဖြစ်မှာဆိုလို့တင်မလားမပြောဘူးကျွန်တော်ကတည်ရင်ကိုယ်ကရှာနားထောင်ဆက်နားထောင်လဲအဲ့လိုပဲ instrument တခုနားထောင်နေပုံနားစကလုံးရရချင်မှာရေးလာလိုက်တယ်တိန်းထားလိုက်တယ်တေချာလေးချစ်ချစ်လက်လက်ပေါ့စာသားကိုလုပ်တာမျိုးတခြင်းတွေကရှိသေးတယ်အခုတခြင်းကလည်းဘယ်လိုဖြစ်သွားလဲဆိုတော့အဲ့လိုမီးရတော့ဘယ်သူစမွေးလဲအတီတုံတင်မလားစမွေးရမီးတသေးလေးစမွေးလို့ကျွန်တော်လောင်းမိလိုက်တာတက်စီလောင်းပြီးရှို့ပြီးလိုက်တယ်ဟိုကလိုပေါ့ literary cipher လို့ပဲကို literary cipher လို့ပဲမီးပေါ်မှာတက်စီလောင်းကိုပါလောင်းတော့ရည်ရတယ်ကျွန်တော်ပြန်သွားလာတော့အဲ့လိုချင်းမျိုးအဲ့လိုချင်းမျိုးပေါ့နော်ကျွန်တော်ငယ်တဲ့နားထောင်ချင်းမျိုးအဲ့လိုမျိုးပဲမီးပေါ်မှာတက်စီလောင်းကိုပါလောင်းတော့ရည်ရတယ်အဲ့လိုဖြစ်သွားတယ်ကျွန်တော်ရဲ့လောင်းပါတယ်လောင်းတော့လည်းရည်ရတာပေါ့ဒါမျိုးပေါ့ဟုတ်ကဲ့ပါဟိုလူနဲ့ပြန်လဲပေးပါအောင်ကဲဒီလူနဲ့ပြန်လဲပေးပါအောင်ကဲထောက်ဆက်နေ Facebook caption လောင်းနေကိုတူပီနာမည်ကိုမင်းဆက်နေမတန်ပဲရှိတာရှင်မကျင်းတွေညီကိုတွေမင်းကလေးပဲဖြစ်ယောက်ျားလေးပဲနားထောင်ကြတယ်ဒီညီကိုတွေအတွက်ကိုကျေးဇူးတင်တယ်တကယ်ကျေးဇူးတင်ပါတယ်follower ချင်းတွေအဲ့လိုမျိုးပြောကြမလို့နဲ့တွေ့ကိုထက်သူတို့က follower များတယ်ပို့ပြီးတော့လူသိတယ်ပေါ့နော်ဒါတော့သူတို့ပြောမှသိရမှာသူတို့ကလာလာပြောကြတယ်အဲ့ဒါသူတို့ပြောမှသိရမှာကျွန်တော်ဆိုရသိပြီလားအဲ့ဒါဘာလို့ကမှာလဲကျွန်တော်ကဒါရှင်းလိမ့်မယ်သူကသူဒီလူများ follower များအားပြရများကျွန်တော်ကဘာမှမဖြစ်ဘူးဘာလို့လဲကျွန်တော်လုံနေတာကျွန်တော်လူတွေအတွက်ကျွန်တော်လုံနေတာဒါပဲသူတို့တက်ခုမှပါဆိုအားလာနာတော့ညင်တော့ဘယ်လိုပြောမှာလဲ underground ပွဲတွေမှာတော့သိမလားပြီးတော့ invite ရင်ကို့မိုင်းမှာလဲလာခေါ်မှာဦးလာခုံတော့ဆိုပြမယ်အဲ့ကြောင်နားထောင်ရရမယ်လောလောဆယ်ရောက်နေတာဒီမှာအဲဒီကဘွိုင်လာပွဲပေါ့နော်အဲညီတယောက်ကလာခေါ်ရယ်လာခေါ်သူရှင်မှာလာအားပြပြီးတော့လာဆိုပြရယ်ဆိုမယ်ဆိုရင်ကျွန်တော်ဖြုတ်တာတွေပဲဆိုမှာပဲသိရမလားဖြုတ်တာတကယ်အကုန်ဖျဲမှာ